တို့အကျွေးလဲတဲ့နေရာတွေပါတော့နည်းနည်းတော့ခက်ခဲတော့ရှိနိုင်မှာပေါ့ဈေးထဲမှာလေဝယ်တဲ့ခါလေးကျွန်တော်တော့တိတ်တော့ဇာမဖြစ်တော့ပါဘူးငွေသိငွေစုကျင်တဲ့လူတွေအတွက်ကတော့အဆင်ပြေတာပေါ့တိတ်ပြီးတော့တော်တော်တိတ်တဲ့အလိုစုလို့ရတာပေါ့နော်တောင်းလန့်ပေါ်လာတော့ဒီဈေးဝယ်သူလဲဒီတောင်းလန့်ဘူး900ဘူးဝယ်မစင်900လမ်းအမ်းမတော်ခတ်အမ်းမလွယ်ဘူးကနော်အကျိုးရရှာတာကိုဟို900တောင်းမှာမနေရှာဝယ်အမ်းနေကြတာလေအဲ့လိုမျိုးဒီတောင်းလန့်ဆိုတော့တော်တော်ကြီးနည်းနည်းတော်တော်ခက်ခဲရင်တော့ဖြစ်သွားမယ်အမ်းမတို့ဒီအကျိုးဒီကိစ္စက